ရှိတုန်းကအပြာရောင်ပင်လယ်ကြီးရဲ့အလဲဘဟိုတွင်လှပပြီးအန်အောဖွယ်ကောင်းသောပင်လယ်အောက်နိုင်ငံတစ်ခုရှိခဲ့တယ်။အဲဒီနိုင်ငံမှာပင်လယ်ဘရင်တစ်ပါးနှင့်သူ၏သမီးလေး6ယောက်နေထိုင်ကြတယ်။ဘရင်ကသူ၏သမီးအားလုံးကိုအယမ်းချစ်တော်လေအငယ်ဆုံးသမီးလေးကိုပို၍ချစ်ခင်တယ်။သူမ၏အမိမှာလီဆာဖြစ်ပြီးလှပပြီးကျင်နာသနာတက်သောမာမိတ်လေးတစ်ယောက်ဖြစ်တယ်။တနေ့တွင်ပြင်စမမြောက်သမီးမာရီနာ၏မွေးနေ့ရောက်လာတယ်။သူမသည်18နှစ်ပြည့်သွားပြီဖြစ်သောကြောင့်ပင်လယ်နိုင်ငံတော်သားအားလုံးစုဝေးကပျော်ရွှင်စွာမွေးနေ့ပွဲကျင်းပကြတယ်။ပွဲအတွင်းပင်လယ်ဘရင်ကပြောလိုက်တယ်။ဒီနေ့ငါသမီးမာရီနာ18နှစ်ပြည့်သွားပြီ။ဒါကြောင့်အခုငါစပြီးပင်လယ်မျက်နှာပြင်ပေါ်ကကဘာကိုကြည့်ခွင့်ရပြီ။ဒါပေမဲ့ဘရင်ကအရေးကြီးသောစီကံတစ်ခုကိုလည်းသတိပေးခဲ့တယ်။လူသားတွေနဲ့မနီးကပ်ရဘူး။သူတို့ကပင်လယ်ကိုထိမ့်ထိမ့်တက်ဘူး။ဒါကြောင့်အမြဲသတိထားရမယ်။အငယ်ဆုံးသမီးလီဆာကတော့လူသားတွေကိုမြင်ကျင်လွန်းလေခဲ့တယ်။ကျမလည်းလူသားတွေကိုကြည့်ကျင်ပါရဲ့ဟုသူမကပြောသည်။ဘရင်ကပြန်ပြောတယ်။မင်း18နှစ်ပြည့်တဲ့အချိန်မှာမင်းကိုလည်းတွားကြည့်ခွင့်ပေးမယ်။ထိုအချိန်မှစပြီးလီဆာဒီသူမ၏18နှစ်ပြည့်တဲ့နေ့ကိုစောင့်မျှော်နေခဲ့လေ။နေ့တွေကြာလာပြီးလီဆာ18နှစ်ပြည့်သွားသောနေ့ရောက်လာခဲ့လေ။ဘရင်ကပြောတယ်။ငါသမီးအခုပင်လယ်မျက်နှာပြင်ပေါ်ကကဘာကိုသွားကြည့်နိုင်ပြီ။လီဆာဒီအယမ်းပျော်ရွှင်ပြီးပင်လယ်မျက်နှာပြင်ပေါ်မြန်မြန်ရေကူးသွားတယ်။အပေါ်သို့ရောက်လာသောအခါသူမသည်အံ့အားသင့်သွားစွာကြည့်နေခဲ့တယ်။အပြာရောင်ကောင်းကင်ကြီးနေရောင်ကြီးငှက်ကလေးများအရာအားလုံးဟာသူမစိတ်ကူးထက်ပိုပြီးလှပနေတယ်။ထိုအချိန်တွင်တင်မောကြီးကစီးကိုသူမကြွလိုက်တယ်။တင်မောပေါ်တွင်မင်းသားတစ်ပါးရဲ့မွေးနေ့ကိုကျင်းပနေကြတယ်။လီဆာသည်မင်းသားကိုမြင်လိုက်ချိန်မှာပဲသူ့ကိုသဘောကျပြီးချစ်မိသွားခဲ့တယ်။ဒါပေမဲ့မကြခင်မှာမိုးမုန်တိုင်းကြီးကျလာပြီးလှိုင်းကြီးများတက်လာကတင်မောဟာပျက်စီးသွားခဲ့တယ်။မင်းသားလည်းပင်လယ်ထဲသို့နှင့်မြုပ်သွားခဲ့တယ်။လီဆာသည်ချက်ချင်းမင်းသားကိုကယ်တင်ပြီးကမ်းခြေသို့ခေါ်ဆောင်သွားခဲ့တယ်။ဒါပေမဲ့မင်းသားတတိပြန်လာသောအခါသူ့ကိုကယ်တင်ခဲ့သူကလီဆာထေကြောင်မသိစေဘူး။အဲဒီနေ့မှစပြီးလီဆာသည်မင်းသားကိုမမေ့မရတော့ဘဲသူ့ကိုပိတ်ဆိုင်လိုစိတ်ထင်နေခဲ့တယ်။ဒီလိုနဲ့သူမဟာပင်လယ်မော်ဆရာမစီသို့တွားရောက်ခဲ့တယ်။ကျမလူသားချစ်ချင်ပါတယ်ဟုသူမပြောလိုက်တယ်။မော်ဆရာမကပြန်ပြောတယ်။မင်းကိုလူသားအထစ်ပြောင်းပေးနိုင်တယ်။ဒါပေမဲ့မင်းရဲ့လှပတဲ့အတန်ကိုငါ့ကိုပေးရမယ်။ပြီးတော့မင်းသားကမင်းကိုတကယ်ချစ်ရင်မင်းလူသားအထစ်နေနိုင်မယ်။မချစ်ဘူးဆိုရင်မင်းပင်လယ်ရေအထစ်နဲ့ပျောက်ကွယ်သွားလိမ့်မယ်။လီဆာသည်မင်းသားအထက်ဘာမဆိုလုပ်နိုင်သောကြောင့်သဘောတူလိုက်တယ်။သူမသည်မော်ဆေးကိုတောက်လိုက်ပြီးသူမရဲ့မမိတ်အမည်ဟာခြေထောက်နှစ်ချောင်းအဖြစ်ပြောင်းလဲသွားလေ။လီဆာဟာလူအဖြစ်နဲ့မြို့ပေါ်တက်လာခဲ့တယ်။ဒါပေမဲ့မင်းသားကအခြားမင်းသမီးတစ်ယောက်နဲ့လက်ထပ်ထားပြီးဖြစ်နေခဲ့ပြီ။လီဆာ၏နှလုံးသားဟာအလွန်နာကျင်သွားခဲ့တယ်။သူမ၏အမလေးတွေကလီဆာကိုအကြံပေးတယ်။မင်းသားကိုတတ်လိုက်ရင်မင်းမာမစ်ရေသူမပြင်းဖြစ်နိုင်တယ်။ဒါပေမဲ့လီဆာသည်မင်းသားကိုအယမ်းချစ်သောကြောင့်မတက်နိုင်ခဲ့ဘူး။သူ့ကိုတက်တာထက်ငါတေသွားတာပိုကောင်းတယ်ဟုသူမပြောပြီးနောက်ဆုံးမှာလီဆာသည်ပင်လေသို့ခုန်ချလိုက်တယ်။အဲ့ဒီအချိန်မှာကောင်းကင်နတ်သမီးတွေပေါ်လာကြပြီးလီဆာကိုပြောတယ်။မင်းရဲ့စစ်မှန်တဲ့ချစ်မေတ္တာကြောင့်မင်းကိုနတ်သမီးအဖြစ်ကောင်းကင်သို့ခေါ်သွားမယ်။လီဆာပြီးမိသားစုအားနောက်ဆုံးနှုတ်ဆက်ပြီးနတ်သမီးများနဲ့အတူကောင်းကင်သို့တက်သွားခဲ့တယ်။